channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီဝင်သတင်းလေးကိုစတင်တင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ပါဇက်နှကောင်စီများစေပစ္စည်းတင်သွင်းခွင့်ထောက်ခံချက်လျှောက်ထားရမယ်ဆိုတဲ့သတင်း။တရားမဝင်ရက်ကြေးအတွင်းငွေတိုးချစားနေသူတွေကိုအရေးယူမယ်ဆိုတဲ့သတင်း။အစရှိပြည်ဝင်သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါရှင်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ပါဇက်နှကောင်စီများစေပစ္စည်းတင်သွင်းခွင့်ထောက်ခံချက်လျှောက်ထားရမယ်ဆိုတဲ့သတင်းမှရှိCOVID-19 ရောဂါအတွက်အဓိကရောဂါကာကွယ်ထိန်းချုပ်ရေးဆေးပစ္စည်းတွေဖြစ်တဲ့ Surgical Mask, Medical Use Respirator, N95, KN95 တွေကအစားသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနမှဆေးပစ္စည်းတင်သွင်းခွင့်လျှောက်ထားရမလို့တဲ့စီးရင်မှာပါဝင်ခဲ့ပေမဲ့လည်းအခုအခါအရေးသွေးပြေးွားတဲ့ကာကွယ်ရေးဆေးပစ္စည်းတွေအများပြည်သူသုံးစွဲခွင့်ရရှိဖို့အတွက်လည်းကောင်းကျမိုက်ဝန်ထမ်းတွေအတွက်ပုံမှန်စိတ်ချရတဲ့အရေးသွေးစံနှုန်းပြည့်မီစီရင်အတွက်၎င်း Surgical Mask, Medical Use Respirator, N95, KN95 စသည်တွေကိုကျမိုက်ရင်းနဲ့အကစားဝင်ကြီးဌာနအစားသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနမှဆေးပစ္စည်းတင်သွင်းခွင့်ထောက်ခံချက်လျှောက်ထားရလိုအပ်တဲ့ဆေးပစ္စည်းအဖြစ်ဒီဇင်ဘာ24ရက်ကစရွေးသတ်မှတ်ထားပြီးထောက်ခံချက်ရရှိပြီးမှသာတင်သွင်းပြန်ပြိုခွင့်ရရှိကြောင်းသိရပါတယ်COVID-19 ရောဂါကြိုတင်ကာကွယ်ရေးအတွက်အများပြည်သူတို့အသုံးပြုလျက်ရှိတဲ့ပါဇက်နှကောင်စီကိုမြန်မာနိုင်ငံဆေးနဲ့ဆေးပစ္စည်းလုပ်ငန်းရှင်များအသင်းရဲ့အသင်းဝင်တွေကတင်သွင်းဖြန့်ချိလျက်ရှိကြောင်းသိရပါပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တရားမဝင်ရက်ကြီးအတွင်းငွေတိုးချစားနေသူတွေကိုအရေးယူမယ်ဆိုတဲ့သတင်းမှရှိ။တရားဝင်မှတ်ပုံတင်မရှိဘဲအတော်တော်အများကြီးနဲ့ငွေတိုးချစားနေသူတွေကိုအရေးယူမှာဖြစ်ကြောင်းအေယာဝတီတိုင်းဒေသကြီးဆိုရအဖွဲ့စီမံကိန်းနဲ့ဗန္ဒာယဝင်ကြီးဦးထေဝင်းကပြောပါရယ်သက်ဆိုင်ရာဌာန၌မှတ်ပုံတင်ထားခြင်းမရှိဘဲအတူကြီးကြီးနဲ့ငွေတိုးချစားနေသူတွေကိုငွေတိုးချစားမှုအဥပဒေအရရေးယူမှာဖြစ်ကြောင်းဝင်ကြီးကပြောပါရယ်အေယာဝတီတိုင်းဒေသကြီးမှာရာဇဝင်းမှုများအမှုခင်းစေတနာတွေဖြစ်ပေါ်နေခြင်းကတရားမဝင်ငွေတိုးချစားမှုနဲ့ပတ်သက်နေရာကြောင့်ပြည်သူတွေဒုက္ခရောက်နေခြင်းဖြစ်ကြောင်းသိရပါရယ်တီတူလူလူအတွင်တရားမဝင်ငွေတိုးချီသူထံကနေပြန်တိုးနဲ့စက်တသိန်းချီပါကတနေ့ကို12,500နှုန်းနဲ့အစောပိုင်းအချင်းဝင်မဆက်မချင်းတလားကို18,000ခွဲအထိတိုးပေးနေရကြောင်းဒေသခံပြည်သူတွေထံကသိရပါဗျ။ဒါအပြင်ဆော်ဝဲလွတ်မှလက်မှတ်ရေးထိုးခိုင်းခြင်းလက်ဖွဲ့နှိယူခြင်းတွေဆောင်ရွက်ပြီးစက်ဆယ်သိန်းချီယူပါကအစောပိုင်းအတိုးနှုန်းနဲ့အတိုးဖို့အတိုးဆင့်ကစက်သိန်း450အထိဖြစ်နေကြောင်းသိရပါဗျ။အဆိုပါဆိုင်ရက်လူပေါ်မှာလက်မှတ်ရေးထိုးပေးခဲ့ရတာကြောင့်အိလက်ခြံနဲ့စက်ပစ္စည်းတွေကိုငွေရှင်ကတင်ယူတဲ့အခါမှာအမှုခင်းတွေဖြစ်ပေါ်နေကြောင်းသိရပါတယ်။မြန်မာနိုင်ငံမှာ1945ခုနှစ်ကစတင်ပြီးငွေထိုးချစားသူများအဥပဒေကိုပြဋ္ဌာန်းထားပြီးရောအဆိုပါဥပဒေကလက်ရှိအချိန်ထိအသက်ဝင်နေကြောင်းဝင်းကြီးဦးထေဝင်းကပြောပါတယ်။မှတ်ပုံတင်မထားပါကငွေတိုးချစားခြင်းအဆောင်အခွင့်မရှိတဲ့ကဲတို့မှတ်ပုံတင်ထားသည့်တိုင်ဥပဒေအစည်းအကမ်းတွေနဲ့မညီညွတ်ပါကအရေးယူနိုင်ကြောင်းငွေတိုးချစားသူများအဥပဒေမှာဖော်ပြထားကြောင်းသိရပါရဲ့ရှင်ဆက်လက်ပြီး23ချိန်မြောက်အောင်ပါလေတင်းစုဌာနခွဲမှထီဆောင်ရေးဝဲလိုအားမြင့်တက်တာကြောင်းအရန်ထီအုပ်ရေ8000ကျော်ထပ်မံရောင်းချတဲ့ဆိုဝက်တရေမှာရှိ23ချိန်မြောက်အောင်ပါလေတိန့်စုဌာနခွေမှာထီဆောင်ရဲ့ဝဲလိုအားအလွန်မြင့်တက်လာတာကြောင့်အရန်ထီအုပ်ရဲ့8000ကျော်ကိုကုန်စင်အောင်ထပ်မံရောင်းချခဲ့ရကြောင်းသိရပါတယ်။ပြည်ဝင်အခွန်များဦးစီးဌာနအောင်ပါလေတိန့်စုဌာနခွေမှာယခုဒီဇင်ဘာလမှာကာကြီးအခရာမှကာဆအခရာထိအခရာအလုံးရဲ့40ကုန်အောင်ရောင်းချပြီးဖြစ်တဲ့အတွက်နောက်ထပ်အရန်ထီဖြစ်တဲ့ကာဆအခရာကိုလည်းထပ်တိုးရောင်းချပေးခဲ့ကြောင်းသိရပါတယ်။အဆိုပါထထိုးရောင်းချခဲ့တဲ့ထီအခရာတစ်လုံးမှထီအုပ်ရေ8000ကျော်ကိုယခုဒီဇင်ဘာလကုန်စင်အောင်ရောင်းချပြီဖြစ်ကြောင်းအောင်ပါလေတိန့်စုဌာနခွဲတာဝန်ရှိသူတဦးကပြောပါရယ်။ပြီးခဲ့တဲ့22ချိန်မြောက်အောင်ပါလေထီဖွင့်ပွဲမှာတတ်မှတ်ကာလအတွင်းလာရောက်ထုတ်ယူခြင်းမရှိတဲ့စုမဲတွေရဲ့ဘန်နာသိန်းရငွေအတွင်းမှာစက်တန်း250ကိုတစုချင်းစုမဲစက်30သိန်း4စုနဲ့ဝီဝေစာစုမဲတွေဖြစ်တဲ့စက်3သိန်း20စုစက်2သိန်း200စုစက်3သိန်း2000စုစုစုပေါင်း2224စုကိုထပ်မံချိမြင့်ပေးခဲ့ကြောင်းသိရပါရရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ COVID-19 ကူးစက်ကာလအလုံးမှာကမ္ဘာလက်ခရီးသွားတွေအထူးကလေပတ်နိုင်တဲ့ခရီးစဉ်ဒေသတွေမှာမြန်မာနိုင်ငံပါဝင်နေဆိုတဲ့သတင်းမှရှိ
ကိုဗစ်19ကူးစက်ကာလအလုံးမှာကမ္ဘာလက်ခီးသွားတဲ့အဓိကလက်ပတ်နိုင်တဲ့ခရီးစဉ်ဒေသတွေအဖြစ်အလားအလာရှိတဲ့နိုင်ငံတွေရဲ့မှာမြန်မာနိုင်ငံပါဝင်ကြောင်းဥရောပကခီးသွားလုပ်ငန်းရှင်တွေကသုံးသပ်ပြောကြားပါရယ်။၎င်းတို့သုံးသပ်ချက်အရပကတိအတိုင်းတည်ရှိတဲ့တဘာဝအလားတရားများယခုတိုင်ကျန်ရှိနေတဲ့သမိုင်းဝင်အရာတွေနဲ့စိတ်ဝင်စားဖို့ကောင်းတဲ့တမူထူးခြားတဲ့အခြေအမှုတစ်လေးစီရိုက်
Iran side, Nanganiga, Kabale, Kidari, Amyate, Lepen, I ne, Kisim, Tidari, Pila, Nang, where she down the Yawari. The Manangema, the Bawa, Ladiamia, Nubina, Layam, now take Payatang, Ganine, Sheoya, Lunemus, and Nidriga, Wedi, Tongsan, and Kido, Edevidamaga, Totan, Tridari, Kidari Goba, the Tanit, Lepet Lila, Nizime, Quilan, County, a piece, Sang, Yashi down, we all bagat Kido, Lunga, Nigatung, the Jawari. ဒါဖြင့်ကိုလိုနီကပြည်သူကလက်ရည်ပြင်းနေတဲ့ရန်ကုန်မြို့နယ်လူဦးရေတိတ်တိမှုမရှိဘဲကျယ်ဝန်းပြီးစနစ်တကျဖွဲ့စည်းတည်ဆောက်ထားတဲ့နေပြည်တော်မှာလဲကမ္ဘာလက်ခီးသွားရေးအတွက်စေဝင်စားဖွဲ့ရမြို့ရေဖြစ်လာနိုင်ကြောင်းသိရပါတယ်။ရခုအခါကမ္ဘာတော်မှာကိုဗစ် ကိုဗစ် 19 ဆင်းမှုတွေဒီလိုလျက်ရှိကြောင်းသိရပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုတော့ဒီမှာပဲရနာကျင်ပါရဲ့ရှင်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါရဲ့ရှင်။